လူတစ်ယောက်ရဲ့အမှတ်တရဆိုတာကသူလုပ်ခဲ့တဲ့အပြုအမူတွေသူတွေ့ကြုံခံစားခဲ့ရတဲ့အရာတွေကပြန်ပြီးတော့တွေးလိုက်တဲ့အခါတိုင်းကိုစိတ်ကျေနပ်စေမဲ့ဖြစ်ရတယ်ပေါ့ပြန်တွေးလိုက်တိုင်းမိုက်တဲ့ feeling ကခံစားရတာလုံးဝကောင်းတယ်ပြုံးသွားစေမယ်ကျေနပ်စေမယ်ဆိုတဲ့ပုံစံမျိုးအဲ့ဒီမဲ့တဲ့ပုံစံမျိုးအဲ့ဒီအမှတ်တရတွေထဲမှာအဲ့ဒီအမှတ်တရတစ်ခုပေါ့သူကကြတော့ကျွန်တော်တို့မြန်မာပြည်မှာတော့မဟုတ်ဘူးနေမှာမဟုတ်သူအဲ့ဒီကောင်လေးတစ်ယောက်ရှိတယ်အဲ့ဒီကောင်လေးတစ်ယောက်နဲ့သူ့အဖေနဲ့ကသူတို့မြို့မှာစက်ကလာပြီးတော့ပြကြတယ်စက်ကပွဲကိုသူကသွားကြည့်တာစက်ကပွဲသွားကြည့်တော့စက်ကပွဲဆိုတဲ့ပုံစံမျိုးကအခုလက်လောအနေထားပုံစံမျိုးတော့နည်းနည်းတော့ရှားသွားပြီမြန်မာပြည်မှာအရင်တုန်းကတော့အဲ့စက်ကပွဲပုံစံမျိုးတွေရှိတယ်ရုံကတော့သေးတာပေါ့တခြားနိုင်ငံတွေမှာရှိတဲ့စက်ကပွဲကြလူကအများကြီးနဲ့လူအများကြီးဆိုတဲ့နေရာမှာလူတွေပေါ့တိရစ္ဆာန်လိမ်မာတဲ့တိရစ္ဆာန်တွေပေါ့သူတို့တွေပါတယ်အခါကျရင်သူတို့လူပုလေးတွေပါမယ်ပြီးရင်ကောင်းကင်ကျိုးဘာရန်ဆွဲပြတဲ့ပုံစံမျိုးတွေတကယ်မြောက်လွှဲကြောတွေပုံစံမျိုးတွေနဲ့သူတို့ဟိုဘက်ဒီဘက်ချိတ်ပြီးတော့မှလူတွေနဲ့ဒီထဲမှာလှပြတဲ့ဆိုတဲ့အနေအထားမျိုးတွေပါတယ်တကယ်လူရှင်တော်ဆိုတာအညစ်တဲ့လူရှင်တော်ပုံစံမျိုးတော့မဟုတ်ဘူးအဲ့ဒီ crown သူတို့ကလည်းတကယ်စက်ကအဖွဲ့တွေမှာဆိုရင်တကယ်နာမည်ကြီးပဲသူတို့ရဲ့ဆွမ်းဆောင်ရည်ပုံစံမျိုးအရန်ကိုကောင်းတယ်ဆိုတော့အဲ့ဒီသူတို့တွေပါတယ်ပြီးတိရစ္ဆာန်လိမ်မာတဲ့တိရစ္ဆာန်လေးတွေရဲ့ညီညာလောက်ပြတဲ့ပုံစံမျိုးလေးတွေသူတို့ချစ်စရာအပြုအမူလေးတွေအဲ့ဒီမှာတကယ်ကြမ်းတမ်းပါတယ်ဆိုတော့ရှင်ပေတွေတို့အဲ့ဒီဟာတွေပုံစံမျိုးတွေပါတယ်ပေါ့ဒါများသောဖြစ်ပါတယ်စက်ကဖွဲ့တယ်မှာပါတယ်ပါတဲ့ဟာတွေပေါ့အဲ့ဒီမှာသူစက်ကပွဲကိုသူနဲ့သူ့ခင်နဲ့တွားကြည့်တော့သူတို့တွေလက်မဝယ်ဖို့တော့သူတို့ကစောင့်နေလက်မဝယ်ဖို့စောင့်နေချိန်မှာသူတို့စောင့်နေရတော့အရှိမလူတွေကတော့အမှဝယ်ကြရင်နောက်လေကြောက်သူတို့မိသားစုတစုပဲကျန်တော့တယ်သူတို့ရှေ့မှာမိသားစုတစုပဲအဲ့မိသားစုမှာသူတို့ယောက်ျားနဲ့မိန်းမနဲ့သူတို့ကတော့ရှိရဘူးသူတို့နောက်မှာကလေးတွေကလည်းသူတို့တန်းစီနေအဲ့ကလေးတွေကလည်းများတယ်အဲ့ကလေးတွေများတဲ့အချိန်မှာကလေးတွေကချစ်ဖို့လည်းကောင်းတယ်ပြီးတော့သူတို့လိမ်မာကြတယ်လိမ်မာကြတယ်ဆိုတဲ့ပုံစံမျိုးအရန်ကြီးကိုအော်ကြီးဟစ်ကျပုံစံမျိုးတွေအဲ့လိုတွေမရှိဘဲနဲ့သူတို့တွတ်လေးနဲ့တော့သူတို့ပြောနေတာပေါ့သူတို့ပြောနေတဲ့ထဲမှာကအခုသူတို့ကြည့်ရမယ့်ဟာတွေထဲမှာသူတို့မမြင်ဘူးတဲ့ဟာတွေသူတို့ကြားဘူးတဲ့ဟာတွေအဲ့ဒါတွေကိုသူတို့ချင်းပြောနေကြတယ်ကလေးတွေကအသက်ငယ်ပဲရှိသေးတယ်အသက်ကတယောက်မှကို12နှစ်ကျော်တယ်ဆိုတော့အနေထားမျိုးမရှိသေးဘူး12ကျော်တဲ့အနေထားပုံစံမျိုးမရှိသေးဘူးအဲ့ဒီမှာသူတို့ရဲ့အဖေနဲ့မိကလက်မကောင်တာနာကိုရောက်တော့သူတို့အဲ့ဒီမှာသူတို့ရဲ့အဖေနဲ့မိကလက်မကောင်တာနာကိုရောက်တော့သူတို့ကောက်ပြီးတော့မေးလိုက်တယ်လက်မဝယ်ခြင်းလို့ပေါ့နောက်ဝယ်ခြင်းတော့ဟုတ်ကဲ့ဘယ်နှယောက်စားလဲဘယ်နှယောက်စားဆိုသူအကုန်လုံးပြောလိုက်တယ်သူ့ရဲ့သူ့မိမရဲ့လူကြီးလက်မှတ်နဲ့2ဆောင်နဲ့ခလေးလက်မှတ်6ဆောင်ပေးပါပေါ့လက်မှတ်6ဆောင်ပေးဆိုတော့အဲ့ဒီမှာပြောကောလက်မှတ်စစ်ကသူကောက်ပြီးတော့ဈေးနှုန်းကိုပြောပြလိုက်တော့အဲ့ဒီချိန်မှာအဲ့ဒီဝယ်မဲ့လူကသူကတိတ်သွားတယ်သူတိတ်သွားပြီးတော့သူတစ်ချက်သူကြောင်အောင်သူ့မိမကလည်းခေါင်းငုတ်နေသူတို့ကြတော့သူတို့သိတာပေါ့သိတယ်ဆိုတာကသူတို့လက်ထက်မှာပါသွားတဲ့ပတ်စံကမလောက်ဘူးအဲ့ဒီအနေထားမျိုးမှာပဲအဲ့ဒီလူကတော်တော်လေးစိတ်ကြနေဒါပေမဲ့သူကလေးတွေလည်းသူခေါ်လာတယ်ကလေးတွေကလည်းရန်ကိုတက်ကြွနေဆိုတော့သူပြန်ပြီးတော့မှတစ်ခုခုပြောဖို့အတွက်ကိုလည်းသူကအားမရှိဘူးအဲ့ဒီချိန်ကတော်တော်လေးကိုအချက်တည်းကတော်တော်တွေ့နေတာပေါ့အဲ့တွေ့နေချိန်မှာခုနကသူတို့ကြည့်နေတဲ့ကောင်လေးရဲ့အဖေကသူကဘာလုပ်လိုက်လဲဆိုတော့ဒီပတ်စံအတန်ကြီးတစ်ရွက်ကိုသူကောက်ပြီးတော့ချလိုက်ပြီးတော့ဒီလိုပြသူပဲပြန်ကောက်တယ်သူပြန်ကောက်ပြီးတော့မှသူအရှိကလက်မှတ်ဝယ်နေတဲ့အဲ့ဒီမိသားစုရဲ့သူတို့အဲ့ဒီယောက်ျားကိုသူသွားပြီးတော့ပြော
ပြုတ်နောင်ကြီးပေါ့ခမည်းပတ်စံဒီမှာကြာနေတယ်အဲ့ဒါကျွန်တော်တွေ့လို့လာပေးတာပါလာပေးတော့အဲ့ဒီလူကသူကြည့်လိုက်တယ်သူ့မှာလက်တော့သူ့ခိတ်လေးသူ့မိသားစုတော့ကိုဝယ်ဖို့တော့ကိုပတ်စံလည်းမလောက်ဘူးအဲ့ဒီပတ်စံကိုသူကောက်ပြီးတော့ကောက်ယူလိုက်တယ်ကောက်ယူပြီးတော့သူဘာပြောလဲဆိုတော့ကျေးဇူးတင်ပါတယ်ဗျာတဲ့သူဆွနစ်နဲ့ပဲသူကောက်ပြီးတော့ပြောလိုက်တာဆွနစ်ပဲကောက်ပြောလိုက်တာပြီးရောအဲ့ဒီကောင်လေးကသူကြည့်နေတာသူ့ဖေလုံနေတဲ့ဟာလေးကိုကြည့်နေသူအဲ့ဒီကလေးနဲ့မိသားစုတွေသူကြည့်နေတော့သူကဒီကြည်ကျင်တဲ့ပုံစံမျိုးလေးနဲ့ပဲသူကြည့်နေတာသူတို့သားဖကလည်းအရင်ကြီးကိုတကယ်ပြည့်စုံတယ်ဆိုတဲ့အနေထားပုံစံမျိုးမှမပါဘူးသူတို့ကလည်းစက်ကလာကြည့်တာပဲသူတို့အဲ့ဒီရဲ့မိသားစုအရှိမဖြစ်နေတဲ့ပုံစံမျိုးကူလိုက်ပေါ့သူတို့မကြည့်ရတော့ဘူးအဲ့ဒီစက်ကပေါ်ပြောရင်တော့ပတ်စံမလောက်တော့ဘူးပေါ့အဲ့ဒါနဲ့ပဲသူတို့ကပြန်သွားတယ်ပေါ့စက်ကပေါ်ရဲ့ feeling တွေအဲ့ဒါတွေတော့သူတို့မရလိုက်ဘူးစက်ကပေါ်ဘယ်လောက်ကောင်းလဲမကောင်းလဲသူတို့မသိလိုက်ဒါပေမဲ့အဲ့ဒီကောင်လေးရဲ့စိတ်ထဲမှာတော့အမြဲတမ်းကိုဆွေးမြဲစေမယ်ကြည်နပ်စေမယ်သူ့ဖေရဲ့အပြုမှုတွေတော့သူကောင်းကောင်းလေးရလိုက်တယ်အဲ့ဒီဟာကမတိတစ်ဖက်လူကိုဒီအချက်တရားကိုလည်းသူကကြည့်တယ်အမြဲတမ်းကိုဆွေးမြဲစေမယ်ကြည်နပ်စေမယ်သူ့ဖေရဲ့အပြုမှုတွေတော့သူကောင်းကောင်းလေးရလိုက်တယ်အဲ့ဒီဟာကမတိတစ်ဖက်လူကိုဒီအချက်တရားကိုလည်းသူကကြည့်တယ်အချက်တရားကိုလည်းကြည့်တဲ့အပြင်ကိုသူနိုင်တဲ့ဘက်ကနေကိုလက်တော်ဖြစ်နေတဲ့အနေအထားမျိုးမှာပဲတကယ်ပြတ်ထိုးညံလေးနဲ့ပဲကောက်ပြီးတော့ကူွားတယ်ဆိုတဲ့ feeling လေးကတော်တော်လေးကိုကြည်နူးဖို့ကောင်းတယ်အဲ့ဒီဖြစ်ရလေးကဒါတော့ဒီအမှတ်တရဆွေးမြဲစေမဲ့ဆွေးမြဲနေတဲ့အမှတ်တရလေးတစ်ခုဆိုတဲ့အဲ့ဒီအကြောင်းအရာလေးပေါ့